အရှင်ဖျားဖခင်နဲ့မိခင်တဲ့ဘယ်သူကတဲ့ပုံပြီးမြတ်တာကြည်တယ်လေတဲ့အတူတူလားဖျားတဲ့မိတော်မူပါဖျားတဲ့အဲ့တော့အတူတူလားဆိုတော့ဦးဇင်းတို့ဒီစာတသက်မင်းကြီးရဲ့မိဘနှစ်ပါးကိုကြည်လိုက်လေနော်အဲ့တော့မိခင်ဖြစ်တဲ့ပုဂ္ဂိုလ်ကစာတသက်မင်းသားလေးကိုဝန်ရတာနဲ့ချင်းချင်းတက်တယ်နော်ဘလို့ချင်းချင်းတက်လဲဆိုတော့ဖခင်ဗိမိတာရာမင်းကြီးရဲ့လက်မောင်းသွေးကိုဖောက်တောက်ချင်တဲ့စိတ်တွေတဖွာဖွာဖြစ်ပေါ်လာတယ်အဲ့ဒီချင်းရကိုပုံနာတွေကတွက်ကြည့်လိုက်တဲ့ခါကျတော့ဒီကလေးဟာเนาะအဲ့တော့အဖေကိုပြန်သတ်မဲ့သားဖြစ်တယ်ပေါ့เนาะအာသာတာတတ်သူမမွေးခင်ကတည်းကအဖေရဲ့ချမ်းသူဖြစ်တဲ့သားဆိုတော့မိခင်ကသူ့ယောက်ျားကိုသတ်မဲ့သားဆိုတော့မလို့ချင်တော့ဘူးလေเนาะမလို့ချင်တော့ဒီကလေးကိုအမျိုးမျိုးဖြတ်ချတယ်เนาะအဲ့ဒါမိခင်ရဲ့မေတ္တာပဲเนาะအဲ့တော့အဲ့ဒီမှာဗိမိတာရာမင်းကြီးကဒီကလေးကိုဖြတ်ချတာကိုဟိုသိတဲ့ခါကျတော့မဖြတ်ချဖို့တားမြစ်တာပေါ့เนาะသူ့ကိုတတ်တဲ့သားဖြစ်ပါစေเนาะဒီကလေးကိုရအောင်မွေးပါเนาะအဲ့ဒါမှာကိုယ်စောက်ရှောက်တွေနဲ့တောင်ထားရတာပေါ့เนาะအဲ့တော့ဝေဒီဟိမိဘုရားကြီးကပုတုရှင်ဗိမိတာရမင်းကြီးကသောတာပန်ဖြစ်လို့ဒီလိုစိတ်မျိုးဖြစ်တာလားတော့မပြောတတ်ဘူးပေါ့လေเนาะပြီးတော့နောက်ဆက်လံတစ်ခုကဦးဇင်းတို့ဇတ်တော်ကြီးတွေထဲမှာသူဝနာတ္တမဖရာလောင်းသူဝနာတ္တမဒီညှားထိပ်ပြီးတော့ညှားစိတ်တက်နေတဲ့အချိန်မှာเนาะသူ့ရဲ့ခမည်းတော်နဲ့မေတော်ကဒီသူ့သားလေးညှားစိတ်ပြေဖို့အတွက်တစ္ဆာဆိုကြတယ်မေတော်ဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒီမှာတစ္ဆာဆိုတာကြီးတော့အများကြီးပေါ့လေနော်တစ္ဆာတစ်ချက်ဆိုတဲ့နေရာမှာဘာပါလဲဆိုတော့သူသည်သူသာသူဝနာတာမာကိုသူ့ရဲ့အသက်ထက်ပို့ပြီးတော့ချစ်တယ်တဲ့နော်အိမှန်ကန်သောတစ္ဆာစကားကြောင့်ညာစိတ်ပြပါစီဆိုပြီးတော့ဆိုလိုက်တဲ့အခါမှာနည်းနည်းပြသွားတယ်နော်အဲ့ဒီမှာခမည်းတော်ဖြစ်တဲ့ပုဂ္ဂိုလ်ကလည်းဆိုတာပေါ့နော်သူသည်သူသာသူဝနာတာမာကိုအသက်ထက်ချစ်တယ်အိမှန်ကန်သောတစ္ဆာစကားကြောင့်ညာစိတ်ပြပါစီဆိုအနေနဲ့ထပ်ပြေွားပြန်တာပေါ့နော်ဆိုတာကတေကန်ဤကိစ္စမှာပလိပလာတွေပြောနေရမယ်ကိစ္စမဟုတ်ဘူးဒီနော်မှန်ကန်လို့ပဲဒါညာစိတ်ပြေသွားတာပေါ့နော်အဲနောက်တစ်ချက်ကတောရီယာတထီသားပေါ့နော်သူဒီရှင်မာကစီကိုပြစ်မှားပြီးတော့အဲလုံးရကနေပြသွားတယ်နော်အဲ့တော့ဒီယောက်ျားဘွားနဲ့လည်းပဲသူ့မှာအိမ်အောင်ရှိတယ်တာသမီတွေရှိတယ်အမျိုးသမီးဘွားနဲ့လည်းပဲသူဒီအိမ်အောင်ထက်ကြတယ်တာသမီတွေထက်ရတယ်နော်အဲ့တော့နောက်ပိုင်းကျတော့သူ့ဘွားကိုသူတံဝေကာရပြီးတော့ဒီယဟန်ဝတ်လိုက်တာပေါ့နော်ယဟန်ဝတ်လိုက်တဲ့အခါမှာယဟန်တော်တွေကသူ့ကိုမေးတယ်နော်တဘွားထဲမှာအမေရောဖေရောဖြစ်ခဲ့တာကိုနော်အမေဘွားကရလာတဲ့သားသမီးနဲ့အဖေဘွားကရလာတဲ့သားသမီးနဲ့ဘယ်သားသမီးကိုပူချစ်လဲတဲ့အမေဘွားကရတဲ့သားသမီးကိုပူချစ်တယ်တဲ့ဒါပေမဲ့နောက်ပိုင်းယဟန်သာဖြစ်သွားတဲ့အချိန်မှာတော့အဲဒါဘုသူ့ကိုမှဟိုတားရစ်ချစ်တယ်ရလို့မဟုတ်ဘူးပေါ့နော်တူတူပဲလို့ပြန်ပြီးတော့ပြောတာတွေလည်းရှိတယ်နော်အဲ့တော့ပုတုရှင်မိဘတွေဆိုရင်တော့အမျိုးမျိုးပြောင်းလဲနေမှာပဲဆိုတာကိုဦးဇင်းတို့လေ့လာသုံးသပ်လို့ရပါတယ်ပရိသတ်အမြင်ကိုလည်းရေးခဲ့ပေးပါ